ကမ္ဘာမှာအနာပီဇန်နေတဲ့ပြည်သူတွေကိုလက်ဆင့်မိသားကားတွေပေးဖို့စစ်ကောင်စီကအတင်းအကျပ်တောင်းလာတာကြောင့်မြပြပြောက်ကြားတော်လိုင်းတအူကတိုက်ခိုက်သမားတွေဟာသတိပေးတုံ့ပြန်တဲ့အနေနဲ့စမ်းချောင်းမင်္ဂလာတုံလက်မတော်မြို့နယ်တွေကမိသားယုံတွေကိုဒီကနေ့ဇူလိုင်9ရက်နေ့မှာပုံခွဲတိုက်ခိုက်ခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်9ရက်နေ့ကလည်းလှိုင်းမယန်းကုန်းကမာရွတ်ဒါမွေတင်ကန်းကျုံတ
nene, pao kwe ke da ba lu. Myo pya pyaok ja tolan yin tet u phwe ga Myanmar Now go pyo ja tha ba de. Lesson mita ga dia sia na shin tet ungwe ya lan pyet se lo pi du ri ha. Mita ga ma saung be ana phi san ni ga da nga la jaw la ba bi. Chain cha la la ne a mya sit kaun si ha mita ma saung ne pi du ri go mi phyat pyet me lo chain chaut da ri. Sit da yeo soun ni ne mita ga lai lan kaut da ri pi lo la ba de. Tamin myo ne de ma ala pyin san phwin tha de pi du tu ga lo มีเพียงแต่มีตากะไม่ส่งไปผิดโลนี้ทายตั้วมั้ยลูกเปียวบาเลยเราก็สนทนากันแล้วสรุปว่าเนี่ยเรานามมาบังไว้ชื่อเลยเนี่ยเรานามมาบังไว้ชื่อเลยเนี่ยเราแค่ส่งไปด้วยในเว็บไซต์มั้ยไม่เอาไหนแค่โทรนี่แหละไอ้โหลก็สนทนากันอะไรเนี่ยในตัวมีมีชื่อโหลไม่เอาเนี่ยมาทําไม่ใช่ไม่ใช่มาหมดครับอ่ะไม่ใช่แล้วบางคนผิดเราก็ต้องทําว่าลูกชื่อลูกชื่อลูกชื่อนะลูกจะทําให้ร้านชามสุดได้ตรงนั้นแล้วก็ลูกทาได้ ဘာလို့နိုင်လဲကိုသွားပြီးတော့တက်တာနဲ့မပြတ်မှာကိုလုံနိုင်တာတော့ကိုလုံတယ်အဲညီညာညာလုံတယ်တယောက်တည်းမဟုတ်ဘူးတအိမ်နဲ့မဟုတ်ဘူးတခါနဲ့မဟုတ်ဘူးလမ်းတလမ်းနဲ့မှာရှိနေပြီလမ်းလမ်းနဲ့တလောက်အဲအဲ့ဒါမျိုးညီညာဒါလေးအဲဒါလေးညီညာညာနဲ့လုံလို့ရှိရင်အောင်မျိုးတစ်ခုပဲဆိုတဲ့စိတ်ကတော့ခံယူထားကြတယ်အန်တီတို့ဒီပေါင်းကြတယ်လေတမင်မျိုးနဲ့မှာမိတာကလိုက်လံကောက်ခံနေတဲ
ဒီကွက်ထဲမှာဒေနာပါတီစစ်ဂရုကိုခေါ်ပြီးတော့လုပ်နေကြတယ်။သူတွေကတော့ပြောင်းမရှိတော့ဘူး။သူလမ်းလမ်းလမ်းမဲ့သူကလည်းသူမိလိုက်တော့အဲ့ဒီမီတာကဟိုတင်းအားမှာဟိုဖြစ်တယ်လို့ပြောတယ်။တင်းကောက်ခိုင်းလို့ဘောနော်ဖီးယားရင်းပေးလို့ပြောင်းဖြစ်တော့ကြတယ်။စစ်ကောင်စီကမီတာကတွေကောက်ခံဖို့လက်စစ်ရုံဝန်ထမ်းတွေကိုဖီးယားပေးနေတာကြောင့်မြို့နယ်အချို့ကလက်စစ်ဝန်ထမ်းတွေဟာလှုပ်ဆက်မ
ပြောကြတယ်လို့မြန်မာနောက်အနေနဲ့လည်းတိကျအတည်ပြုနိုင်ခဲ့ပါတယ်။မင်းဒီဟိုမှာနေထိုင်တဲ့ပြည်သူတယောက်ကတော့လောလောဆယ်မီတာကမဆောင်ပေမဲ့ဒီဖြက်လာရင်တော့စဉ်းစားစရာတွေဖြစ်လာနိုင်တယ်လို့ပြောပါတယ်။ဖြက်တယ်ဆိုတာမိကတော့ဆိုတော့ဘုံအကုန်အဲ့ဆိုတော့မစဉ်းစားနိုင်ဘူး။ ဒါပေမဲ့အခုမိတဲ့လမ်းကြီးအကုန်လုံးကတော့အင်တာနက်ရမဆောင်ရဘူးပေါ့နော်အဲ့လိုဆိုတော့သူတို့မိဖြက်မယ်ဆိုရင်ဒေတာကဝန်ထမ်းများရင်းနဲ့အတူတနင်းဝန်တနင်းဆိုင်လိုက်လောက်ပါမှာပဲပေါ့နော်ဒီပေါ့နော်ရှိတဲ့နည်းနည်းမှာရှိတဲ့အိမ်မပေးတဲ့လူအကုန်လုံးခက်တယ်ဆိုတော့မှဒါဒေတာမပေးလားဆိုရင်ကိစ္စအဆပြေရောစဉ်းစားမယ်ပေါ့နော်အခုကဒါတော့ဝတ်ပြီးကိုအစီအစဉ်မရှိပါဘူးရှင်ပြည
ကျွန်တော်တို့ရဲ့အစိုးရရဲ့လက်စစ်ဝန်ကြီးကတော့ရေငုံတမျိုးလုံးမဖြတ်ဖို့ဆိုတာမဖြစ်နိုင်ပဲဆင်းချောက်ပြတဲ့အနေနဲ့နင်းငယ်သာဖြတ်နိုင်အောင်ပြောပါတယ်ပြည်သူတွေဆောင်လိုက်တဲ့မီတာကဟာစစ်ကောင်စီအတွက်လူတက်လက်နက်တွေဝယ်ဖို့ဝင်ငွေဖြစ်သွားလိမ့်မယ်လို့ထောက်ပြပါတယ်အကြီးကျယ်ဖြတ်တောက်လို့ရနိုင်မယ်လို့လည်းကျွန်တော်မယူကြည်ပါဘူး နောက်တစ်ခုကပါလို့ကိုပေးလိုက်တဲ့ငွေဒီဒီဆိုရလက်ထဲကိုရောက်တာမဟုတ်တဲ့အတွက်ကြောင့်ဒီငွေဒီလက်နက်တွေကြီးတန်းနေဖြစ်လာတယ်သူတို့ပြစ်တဲ့နေတာကသူတို့စတင်တဲ့သူတော်ပုံတော့ကိုယ်တမယလူတော်မှလုတ်ခွင့်ရှိနေတဲ့အချိန်ဖြစ်တဲ့ကြောင့်ဒါကိုကျွန်တော်တို့အားမပေးတဲ့ဥပမာလေအဲ့ဒါခုသာသမီကိုတေးဖို့အတွက်ကြီးတန်းမိုးပေးပါလားပေးမယ်ဆိုရင်တော့သူတို့မပြောလို့ပါဘူးအဲ့တော့တော်လိုင်းလော
ြောချင်ပါတယ်